နိုင်ငံတော်ချင်းချင်းပြည့်စုံမှုပမာတနေ့လေးကာကြီးနဲ့ဖန်ဝရန်ထုတ်ကန်ထားတဲ့ဥပဒေသူဟာနေ့နေ့နှိပါဝရန်ပြည့်ပွားနဲ့တင်းဆောင်နေရာကနေရခုတ်ပွဲကျင်းပဖို့6ရက်လိုနိုဝင်ဘာ2ရက်နေ့မှာနောက်ပိုင်းခရရေစကန်စီလာရောက်ဖမ်းခံခဲ့ပါတယ်။ဥပဒေသူဟာ2019မေလ5ရက်နေ့ကရန်ကုန်မြို့နယ်မှာပြုလုပ်ခဲ့တဲ့အငင်းပွဲရောက်ဟောပြောပွဲမှာနိုင်ငံတော်ကြီးကဲတွေပေါ်မှာအဖွဲ့မရစကလုံးသုံးပြီးအချင်းချင်းပြည့်အောင်ပြောဆိုခဲ့တာကြောင့်ပုံမှန်တင်းနေလေးကာကြီးနဲ့ပြောဆွဲဆိုခံခဲ့ရတာဖြစ်ပါတယ်။ဥရဒူဟာပုံအောင်နေရာကနေကဘာအေးတန်ကနာကအဖွဲ့ကိုအရင်တော့ရောက်တွေ့ဆုံခဲ့ပြီးတဲ့နောက်ပိုင်းခရရဲစခန်းမှာဖမ်းခံခဲ့တာဖြစ်ပါတယ်ရဲစခန်းပြင်မှတ်မှာတော့ဥဥရဒူကိုထောက်ခံတဲ့တန်ကတွေနဲ့မြို့သားရဲ့လှူရှာသူအယောက်50လောက်ကလည်းလာရောက်ဝန်းရံတာတွေ့ရပါတယ်ဥရဒူကို124နိုင်ငံတော်သစ်ဖာဖောက်မှုနဲ့မတရားဖွဲ့ဖူခြင်းသည်ဥရဒူကဘာတဲ့ကိုထောင်ချခြင်းမဟုတ်မြတ်စွာဘုရားရဲ့သာသနာတော်ပရိယတိသာသနာပရိပတ်တိသာသနာပရိဝေဒသာသနာဟုခေါ်ရသောသာသနာတော်3ရက်ကိုထောင်ချခြင်းသာလည်းဖြစ်တယ်သာသနာကိုချိုးနှိမ်ခြင်းသာလည်းဖြစ်တယ်ဒါကိုဘုရားတော်ကနာတော်ကဝိဒါသူပြောသွားသကဲ့သို့ပဲမိမိတို့နှောင်းနေဖယ်မဲပေးတဲ့အခါမှာဗုဒ္ဓမြတ်စွာသာသနာတော်ကိုချီးမြှောက်မဲ့မျိုးပါသာသာသနာတော်ကိုချီးမြှောက်မဲ့အဖွဲ့အဖီးလူတော်အမတ်လုံးတွေကိုအဓိကထားရွေးချယ်ပါလို့ဘုရားတော်ကနာတော်ကပြောတော်ပါတယ်အစိုးရဟာဓမ္မဇန်နဲ့မဖြစ်ရှင်းမဲ့အာဏာဇန်နဲ့ဖြစ်ရှင်းတာကြောင့်ဗမကန်ဘူးလို့ပြောကြခဲ့တဲ့ဥရသူဟာဒီတစ်ချိန်မှာတော့ဝရမ်းထုတ်ခံထားရချိန်မှာမလွတ်မလပ်ခံစားရတာကြောင့်ဖမ်းခံခဲ့တာပါလို့ဖမ်းခံခံတဲ့အချိန်မှာမီဒီယာတွေကပြောကြထားပါတယ်။သူလာရောက်ဖြစ်ရှင်းတယ်အရင်တော့ဘာဖြစ်လာမဖြစ်ရှင်းလဲဆိုတော့ဓမ္မဆက်ကိုခေါ်တဲ့ခါကိုသူပြန်ထွက်လာခေါ်လို့ရှိရင်ဆရာတော်ကြီးတန်ခါနိုင်ရဆရာတော်များသူ့ကိုခေါ်လို့ရှိရင်သူလာပါမယ်လို့သူပြောတယ်ဒီနေ့ဒီခေါ်လို့နဲ့မခေါ်ဘူး။2020ရွေးကောက်ပွဲရကလည်းပဲနေလာပြီရွက်ကောက်ဝဲပြီးတဲ့ခါမှာအစိုးရအပြောင်းလဲတွေပါနေလဲရှိနေရှိလာမယ်ဆရာတော်အဲ့ဒါသူ့ရဲ့အမှုကိစ္စဒီသူရှိနေတဲ့အတွက်ဒါကိုသူ2020ကိစ္စသူဆောင်ရွက်ဆရာရှိသူများကိုလည်းဆောင်ရွက်ပြီးစီးပြီးဖြစ်လို့ဒီလာဘူးဖြည့်ရှင်းခြင်းဖြစ်ပါတယ်လို့မိန့်ပါတယ်ဥရရဒူကိုအမြင့်ဆုံးထောင်ဒဏ်20ဒီချမှတ်နိုင်တဲ့နိုင်ငံတော်ကြီးညိုပြည့်စုံမှုပုံမှန်တနေ့လေးကာကြီးနဲ့နောက်ပိုင်းခရိုင်ဒုတိယထွေထွေအုပ်ချုပ်ရေးမှူးဦးစန်းမင်းကနောက်ပိုင်းခရိုင်တရားရုံးမှာ2019မေလ28ရက်နေ့ကတရားစွဲဆိုထားတာပါနောက်ဆက်ဘူးမိလ9ရက်နေ့ကရန်ကုန်မြို့မှာဗန္ဓုလပန်းချံကားပါကင်နေရာမှာဥဥရတူဟာအုပ်ချုပ်ရေးအပါအဝင်မန္တကြီး3ရက်ကိုစော်ကားဆဲဆိုတာဒီအစိုးရကိုမလေးစားအောင်မေတ္တာပြအောင်ပြောဆိုခဲ့တာကြောင့်ဦးစန်းမင်းကတမဒရုံအပါအဝင်တိုင်းအစိုးရညွှန်ကြားချက်နဲ့တရားစွဲဆိုခဲ့တာဖြစ်ပါတယ်ဦးစန်းမင်းရဲ့ဥဒေလျှောက်ထားချက်မှာဥဥရတူရဲ့တနင်္လာရီတိုင်းမင်းမျိုးဟောပြောချက်ဒီတက်တည်ဖြစ်ပေါ်ဝင်ပါတယ်ဥဥရတူဟာအဲ့ဒီဟောပြောပွဲမှာတော့နိုင်ငံသားသားနဲ့တွေ့ရင်သင်ကရမ်းကျင်သေးတယ်။ဒါမြင့်ဖက်နဲ့တကွက်ကွက်နဲ့ရှောက်ကျင်သေးတယ်။ဒါလို့သင်ရမ်းကျင်တဲ့ဟာကိုတမနာတင်ကျင်သေးတယ်ဆိုတာလေ။ကော်မရှင်အဖွဲ့ကလည်းပြင်မကအကောင်နေပဲ။အကြံပေးကလည်းပြင်မကအကောင်နေပဲ။အတူတူအဲ့လေဓာကြီးပဲကိုဓာကြီးပဲကိုတမနာဖြစ်စေကျင်သေးတယ်။ဓာကြီးတမနာဖြစ်မယ်ဆိုရင်ကျွတ်တို့နိုင်ငံပြည်သူတရေလုံးကုန်းတာပေးလိုက်တော့စားတဲ့ရုံရင်ကျန်းတန်းနဲ့ပြောဆိုမှုတွေပေါဝင်ပါတယ်။ဥရတူဟာတစ်နှစ်ကျော်ကြာဝရမ်းပြင်းပွားနဲ့နေလာခဲ့ပြီးဒီကပွဲနေလာတဲ့အချိန်မှာလာရောက်ဖမ်းခံတာနဲ့ပတ်သက်ပြီးဖြူဟာယောင်ဆရာတော်မင်းတုတ်ခေါ်ဆရာတော်အရှင်ဣန္ဒြိယကအခုလိုသုံးသပ်ပါတယ်တကယ်ဆိုလို့ရှိရင်သူဝရမ်းပြည့်ဖြစ်နေတာတစ်နှစ်ကျော်နှစ်နှစ်နီးပါးရှိနေပေါ့နော်တကယ်တမ်းရေးဆိုလို့ရှိရင်သူရိုးသားမယ်ရေးဆိုရင်အဲ့ဒီကာလတွေကရင်ဆိုင်ရမှာဖြစ်ပါတယ်အခုလိုရေကောက်ပွဲနီးလာမှဟိုစုဘူးမှုဖြစ်အောင်ဒီယုံဖြစ်အောင်နော်ဒါသမဏေကရေရွှေရှိရှိကိုဖတ်လာပြီးတော့သူလောက်တာပါအကြမ်းမလို့ပြောကျင်တာအရာကတော့သူကဓမ္မဇက်ဒီအာနာဇက်ဒီလိုက်ပြီးတော့ပြောနေတယ်ဟိဆိုပေမဲ့တကယ်တမ်းကျတော့သူကစုဘူးမှုဒီကုံဖြစ်မှုဖြစ်အောင်ယခုလက်ရှိအစိုးရကိုထိခိုက်အောင်လုပ်တာပါဒါကြောင့်မလို့သူနောက်ဆုံးပြောထားတဲ့ထဲထဲမှာလည်းပဲဒါအခုဟို energy အစိုးရကိုနော်မိစ္ဆာဆိုပြီးတော့ပြောပြီးတော့ဟိုပြုတ်ကြအောင်လုပ်မယ်ဆိုပြီးသူကတည်းကအဒီလင်းပြောထားတာဟာဒါတွေကတက်သေးပါပဲလို့ဦးရင်းနေနဲ့ပြောကျင်ပါတယ်ဥရဒူကိုနောက်ပိုင်းခရိုင်ကျေးတပ်ဖွဲ့ကလူဝလဲဖမ်းဆီးထားပြီးနိုဝင်ဘာ3ရက်နေ့မှာရုံးထုတ်စစ်ဆေးသွားမှာဖြစ်ပါတယ်